Hello everyone, အားလုံးပဲမင်္ဂလာပါ Philip Rock ကပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာ Philip နည်းနည်းဆွေးနွေးချင်တာကဘာလဲဆိုတော့ Philip ကဖုန်းတစ်လုံးရှိုံနဲ့ Philip တို့ YouTuber တယောက်တမုံ Philip Blogger တယောက်အဲ့ဒီဗီဒီယိုတွေလုံးနိုင်ဖို့အတွက်ကိုပြောပြရမှာ Perfect ဖြစ်လားဒါမှမဟုတ်ဖုန်းတစ်လုံးရှိုံနဲ့ Philip တို့ဒီဗီဒီယိုတွေတင်မှုအတွက်စင်ကြယ်ရလားဆိုတော့လက်ပတ်သက်ပြီးတော့ Philip ကနည်းနည်းဆွေးနွေးချင်တယ်ဘယ်တော့မှမဟုတ်လဲဆိုတော့အခုခေတ်မှာဗျာ Philip တို့လည်းတွေ့နေကြတဲ့အတိုင်းပဲသိတယ်မလားဆန္ဒလုံးရှိရင်လည်းဗီဒီယိုခွဲရလို့ရတယ်တကယ်မှာကွန်တက်ခွဲရလို့ရတယ်ကို YouTuber လို့ရတယ်လို့အဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့ဗီဒီယိုတွေအများကြီးတွေ့ရတဲ့အချိန်မှာ Philip အတွေ့အကြုံဝင်လာတယ်ဘာလို့ငါလဲဗီဒီယိုတစ်ခုလုပ်ပြီးတော့နည်းနည်းပြောပြရင်ကောင်းမလားဆိုပြီးတော့အဲ့လိုနည်းနည်းဆွေးနွေးပြရင်ကောင်းမလားဆိုပြီးတော့တွေ့လိုက်တယ်အဲ့အချိန်မှာ Philip အတွေ့အကြုံရတယ်ဘာလို့ပြောမယ်ဆိုပြီးတော့အဲ့ကြောင့် Philip ပြောတာ Okay တော့စလိုက်ကြအောင် Philip တို့ဆန္ဒလုံးရှိရင်လည်း Vlogger လို့ရတယ်ဆိုတာဒါတော့အပြည့်စုံတော့မဟုတ်ဘူးဘာလို့လဲဆိုတော့ဖုန်းတို့ရှိရလေဗီဒီယိုရိုက်လို့ရတယ်မှန်တယ်ဒါပေမဲ့တကယ်ကောင်းတဲ့ quality ကောင်းတဲ့ဗီဒီယိုတွေထွက်လာမှာဆိုတော့မသေးကြဘူးဗျာဟုတ်ကဲ့သေချာမသေးချာမဟုတ်ခက်ပလာမဟုတ်ဘူးဘာလို့လဲဆိုတော့အကယ်ဖုန်းတို့ကဒါအစရအကုန်လုံး perfect ပြည့်စုံနေမှာဆိုလို့ရှိရင်ကင်မရာဆိုတာမျိုးကရှိလာတော့မှလည်းမဟုတ်ဘူးအကယ်ရှိနေစေကင်မရာတွေဆိုလို့ရှိရင်လည်းဖလစ်တို့မျိုးတုံးပြတ်ပွဲသားတာချားလာပြီပေါ့ဘာလို့လဲဆိုတော့ဖုန်းတို့ကပြည့်စုံနေမှာဆိုလို့ရှိရင်ဖုန်းတို့ကဒီလိုနေမယ်ဆိုချင်ကင်မရာတွေပြော်လက်ပ်တော့တွေလည်းမလိုအပ်တော့ဘူးတမန်အမေတော့ဖုန်းတို့ရှိုံနဲ့ဒါတွေကလုံးလို့မရပါဘူးပေါ့နော်အဲ့လိုဘာလို့လဲဆိုတော့လေဖိလေလည်းပထမတော့ကတော့လောက်ကစားတော့ဖုန်းတို့နဲ့စခဲ့တာမှန်တယ်ဒါပေမဲ့တကယ်တကယ်လည်းကိုတကယ်လောက်လာခဲ့တဲ့ချိန်မှာဖုန်းတို့ရှိုံနဲ့အဆင်ပြေဘူးပေါ့နော်ဘာလို့လဲဆိုတော့ဖိလေတို့ဗီဒီယိုရိုက်တော့မှာဆိုလို့ရှိရင်ဖိလေတို့သိတာမှာနှစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့နံပါတ်1ကindoor နံပါတ်2က outdoor ဆိုတဲ့ခုရှိတယ် indoor outdoor ဆိုတာကတော့ indoor ဆိုတာကတော့ဒီလို contact နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးတဲ့အချိန်မှာဆိုလို့ရှိရင်တို့ရ indoor သုံးရတာများ indoor ဆိုတာကို feel ရနေတယ်လို့ indoor ပေါ့ outdoor ဆိုတာကကြတော့အဲဘယ်လိုပြောမလဲအပြင်မှာရိုက်တဲ့သူတွေ vlog ရိုက်တဲ့သူတွေ travel ရိုက်တဲ့သူတွေအပြင်မှာရိုက်တဲ့ဟာတွေပေါ့နော်အပြင်မှာတွေ့ရတာတွေရိုက်ကြတာမျိုးအဲ vlogger တွေပေါ့အဲ vlog ရိုက်တဲ့ဟာတွေမျိုးအဲ့ဒါလေးမျိုးကကြတော့ outdoor တွေပေါ့ indoor outdoor တွေခုရှိတယ်ပေါ့နော်โอเคครับว่าတော့ indoor ရမယ်ဆိုလို့ရှင် filter တို့ကငိန်သက်နေမှာရမယ်ငိန်သက်နေပြီးတော့ filter တို့က mic တလုံးတို့အတိုင်းအခုကျတော့ filter ပြောနေတာ mic မပါဘူးဘောနော် filter ရဲ့ mic ကကျတော့ဘယ်လိုပြောအဆင်ပြေတော့လို့ filter ချိန်မှုတွေ filter လောက်လာတယ်ဘောနော်ဒါကြောင့် filter ကို mic မပါဘဲနဲ့ပြောနေတာ filter တို့ indoor ရိုက်မယ်ဆိုလို့ရှင် filter တို့မှာ mic ကောင်းကောင်းတစ်ခုလို့အဲ့လိုမျိုးဟုတ်ဆိုလို့ရှင်အတန်ရောက်ပြောင်းဆိုနေမှာ editing လုပ်တဲ့ချိန်မှာဆိုတော့ filter တို့အတန်တွေကို filter တွေအဲ့ဒါကမလဲအဲ့မလို့အတက်အတန်လေးကိုဖြတ်ချပိုက်လို့ရတယ်ဒါပေမဲ့အဲ့ဒါအရာလုံးဝပြည့်စုံကောင်းမွန်နေရတော့မဟုတ်ဘူးဒါကြောင့်မလို့မိုက်တလုံးကတော့လို့လို့အပ်တယ်ဖုန်းတလုံးနဲ့မရဘူးဖုန်းနဲ့ဆိုလို့ရှိရင်အတန်ရဖြတ်ချခက်နေပါဗျာဟုတ်တယ်မလားနံပါတ်1အဲ့ဒါကိုနောက်ဘယ်ဆိုလို့ရှိရင်ဖုန်းနဲ့ရိုက်တာကလူတွေသက်ဆောင်မှုကအဲဘာလို့လဲဆိုတော့ဖုန်းတလုံးနဲ့ရိုက်တာပြည့်လို့ကြောင်းမလို့လူတွေကိုယ့်ရဲ့ဗီဒီယိုကြည့်မဲ့သူတွေကဟာသူ့ရဲ့ဗီဒီယိုကိုလူရိုက်ထားတယ်ဆိုတော့ဟာသူ့ဗီဒီယိုကြည့်လိုက်တဲ့ချိန်မှာအာကူကူရတဲ့ပုံစံတိုင်းဆိုလို့ကျင်ငါလည်းရိုက်လို့ရတာပေါ့ဘာလို့ငါရိုက်လို့မရပါလဲတိတ်မထိုးစမ်းမအောင်ကွာဆိုပြီးတော့ကိုယ့်ရဲ့ဗီဒီယိုစကစ်သွားပြန်လို့အဲ့လိုဆိုတော့သူပြောမှာကိုယ့်ရဲ့ဗီဒီယိုကဗီဒီယိုနဲ့တူအောင်ကြည့်တဲ့သူအရသာရှိအောင်လိုင်တင်လေးပြည့်တယ်မလားပြီးတော့ effect တွေနည်းနည်းတော့ပါတော့ရှိလို့လို့အဲ့လိုမဟုတ်ဘူးဆိုလို့ရှင်ဗီဒီယိုကြီးကအတက်မပါတဲ့ဗီဒီယိုကြီးဖြစ်နေပါမလားအဲ့တော့ဗီဒီယိုကိုအကြောင်းလေးတွေရှိအောင်ဖြစ်လို့လိုင်တင်လို့တယ်ပြီးတော့ mic တွေလိုအပ်တယ်ဗီဒီယိုတစ်ခုဖြစ်မှုလို့အဓိကက video quality ကောင်းမှုလို့အပ်တယ် video quality ကောင်းမှုဆိုတာက video video ကိုရိုက်လိုက်တဲ့အချိန်မှာ video က lighting လေးတွေနဲ့တည်တယ်မလားပြီးဆိုရှင် background music လေးတွေနဲ့နောက်ပြီးဆိုကိုယ့်ရဲ့ background background အဲအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ video တစ်ခုကိုပြဿနာချင်အောင်လုပ်ရတာပေါ့နော်ဒါမှကိုယ့်ရဲ့ video ကြည့်တဲ့သူကလည်းကြည့်ရတာပျော်တယ်ပေါ့အဲ့လိုဆိုတော့ဖုန်းသလုံးနဲ့ဆိုလို့ရှင်အဆင်ပြေတော့ဖုန်းသလုံးနဲ့လုပ်ဖို့အဆင်ပြေတယ်ဆိုတာကဖုန်းတလုံးတည်းနဲ့လွတ်လွတ်သားသားရတာဆိုလို့ online shop ပဲရှိတယ်။ဖေလိုမစားရပါဗျာ။ Philip ကလည်းပြောလိုက်လို့ online shop တွေကို Philip ပို့ခဲ့တာတော့မဟုတ်ပါဘူး။ Philip ကလည်းပြောလိုက်တာဘာလို့လဲဆိုတော့ online shop တော့ကဖုန်းတလုံးတည်းလွတ်လွတ်ရတာတော့မှ online shop တော်တော်များများဆိုလို့ရှိရင်ပေါ့နော်အဲ့လို lighting လိုအပ်တယ်၊မီးတွေပါတယ်လိုအပ်တယ်ပြည့်စုံလို့ရှိရင်တော့ဖုန်းတလုံးလိုအပ်တယ်ပေါ့ဆိုတော့ comment ဖတ်မလို့ကိုယ့်ရဲ့ကိစ္စကိုသူဝယ်လဲဆိုပြီးတော့ comment ဖတ်မလို့ဖုန်းတလုံးလိုအပ်တယ်မကိုရိုက်ရိုက်ထားဖို့လည်းဖုန်းတလုံးလိုအပ်တယ်ဖုန်းနံပါတ်အနေဆုံးဖုန်းတလုံးနဲ့မီးလင်းနဲ့ဝတ်လို့အပ်တယ်ဒါဖြစ်ဒါ online shop လုပ်တဲ့သူပေါ့ဗီဒီယိုကလေးလုပ်မဲ့သူဆိုလို့ရှိရင်အတက်ပေါ်လို့အပ်တယ်အဲ့တော့ဘာလို့အပ်လဲဆိုတော့ပြည်စီနေလဲဆိုလို့ရှိရင်မ
လို GoPro တို့ဒီ Philips တို့အောက်တော့ရိုက်မယ်ဆိုလို့ရှိရင် GoPro တွေရှိတယ်။အဲ့လို GoPro တွေနဲ့ Philips တို့ယူသွားပြီးရိုက်လို့ရတယ်လို့ပြီးတော့ဒီ indoor လို့လည်းဆိုလို့ရှိရင်လည်းကင်မရာတစ်လုံးတစ်သက်ကိုဆင်ပြီးတော့မှတစ်သက်ကိုယ့်ရဲ့ဒီ indoor ရိုက်မှုအတွက် video တွေအတွက်သုံးသင့်တယ်အဲ့လိုပေါ့။တော်ကိုတကယ် Philips အခုပြောတာမယုံဘူးဆိုလို့ရှိရင်လည်းတကယ်ဆရာကြီးတွေရိုက်ရတဲ့ video တွေသွားကြည့်လိုက်ပါတော့။သူတို့ video တွေဆိုလို့ရှိရင် indoor နဲ့ outdoor တစ်သက်လုပ်ထားတာရှိတယ်။အဲ့လိုပေါ့ Philips ကကျွန်တော်ဘယ်လိုလုပ်လဲဆိုတော့Philips မှာ GoPro မရှိတဲ့အတွက်ကြောင့်လို့ Philips outdoor တွေတွားရတယ်ဆိုလို့ရှိရင် Philips phone နဲ့ရိုက်တာများတယ်။ indoor တွေဆိုလို့ရှိရင် Philips အခုလိုမျိုးကင်မရာနဲ့ရိုက်တယ်ပေါ့။ Okay ကပ်ပြီးသွားပြီ။ Okay ထားပါတော့ဒီ video တွေကိုမှကို video ရိုက်လို့ရတော့ပြန်ထားပါလို့ဟုတ်တယ်မလား video ရိုက်လို့ပြန်သွားတဲ့အပိုင်းထားလိုက်တော့အခုနောက်ရတဲ့ဘိုင်းပြောမှာက video ကိုမှရပြီဆိုလို့ရှိရင်ကိုဒီ video တင်တော့မယ်။တင်တော့မယ်ဆိုလို့ရှိရင်အမှပြက်တာမှာစတဲ့တာပါလဲဆိုတော့ Philips ရဲ့ page ထောင်ပြီးတော့ page မှာ Philips video ရိုက်မယ်ဆိုပြီး share ကြည့်လိုက်။ video ရိုက်တော့မယ်ဆိုလို့ရှိရင် video ရိုက်မယ် video တင်မယ်ပေါ့ video တင်မယ်ဆိုလို့ video share ကြည့်လိုက်တဲ့မှာဆိုလို့ရှိရင် phone နဲ့ video တင်မယ်ဆိုလို့ရှိရင်3မိနစ်တက်ကြော်တဲ့ video တွေဆိုလို့ရှိရင် phone ကတော့ပြတော့အဲဒါတို့တချို့လူတွေကြတော့ဘယ်လိုမျိုးwebsite လို့ဒီကိုဝင်ပြီးတော့ video ကိုတင်ကြတယ်တော့ Philips လည်းမသိဘူးပေါ့နော် Philips ကကြတော့အဲ့ဒီအပိုင်းလည်းမသိဘူးဒါကြောင့်မလို့ Philips တည်တော့ပြောမယ်ဆိုလို့ရှင်တော့ဖုန်းနဲ့ Philips တို့ဒီ video တင်မယ်ဆိုလို့ရှိရင်3မိနစ်တက်ကြော်တယ်ဆိုလို့ရှင် Philips တို့ video တင်လို့မရအဲ့တော့ကိုကကိုယ့်ရဲ့ video တွေကို short video လေးတွေမျိုးရိုက်မယ် video တို့လေးတွေရိုက်မယ်ဆိုလို့ရှင်တော့အဆင်ပြေတယ် page မှာတင်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ Philips လိုမျိုး3မိနစ်ကြော်တဲ့ video ရေးပဲတင်မယ်ဆိုလို့ရှိရင်တော့အဲ laptop မရှိတဲ့မရဘူးကိုမှ laptop တော့လိုအပ်တယ်laptop နဲ့ video တို့တိုက်တဲ့ video တင်လို့ရတယ်။နောက်တော့ရှိမှ flat တို့ဒီ cover photo တွေထည့်လို့ cover photo ဆိုတာ flat တို့စောင့်မှာဆိုလို့ရှိရင်စောင့်ရတဲ့ပုံလိုမျိုး flat ရဲ့ video တွေမှာဆိုလို့ရှိရင်လည်းအဲပြောရဆိုဒီလိုမျိုးပေါ့။အဲဒီလိုမျိုးလေးတွေအဲ့လိုပုံလေးတွေထည့်မှုဆိုလို့ရှိရင် flat တို့ laptop မှာ video လွှတ်လို့ရတယ်။ phone နဲ့တင်မယ်ဆိုလို့ရှိရင် phone မှာလာမပြဘူးပေါ့။ဒီတိုင်း plain တင်လိုက်မယ် plain တင်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုဖြစ်နေမလဲဆိုတော့အဲ flat ရဲ့ဒီ video လိုဖြစ်နေမှာပေါ့နော်။okay အဲ့တော့သူတို့ laptop တောင်းလို့လိုအပ်တယ်ပြီးဆိုလို့ရှိရင်သူတို့ YouTube မှာဆိုလို့ရှိရင်လည်းသူတို့လုပ်မှာဆိုလို့ရှိရင် YouTube Story ဆိုတာသူတို့ဒီ laptop မှာတည်တဲ့ရှိတယ်အဲ့လိုအဲ laptop မှာဆိုလို့ရှိရင်သူတို့ YouTube မှာဆိုလို့ရှိရင် YouTube Story လို့ဝင်လာတဲ့အဆုံးသူတို့တွေ့ရတယ်ဖုန်းမှာဆိုလို့ရှိရင် YouTube Story ကိုမရှိရတဲ့ကြောင့်မလို့သူတို့အဲ YouTube Story ဆိုတဲ့ application တွေ download ရတယ် download မှာ YouTube Story တိုင်းဝင်ကြည့်ရတယ်ဒါပေမဲ့ YouTube Story က Facebook ဒီဖုန်းမှာရှိတဲ့ YouTube Story ကသူတို့ laptop မှာရှိတဲ့ YouTube Story ကမဆုံးဘူးအဲ့လိုရှိတယ်အဲ့လိုခက်ခက်လေးတွေဖုန်းနဲ့လုပ်မှဆိုရင်ခက်ခက်လေးတွေရှိတယ်အဲ့ပြီးပြီဆိုလို့ရှိရင် quality ပေါ့အဓိကတော့ဒီကင်မရာရဲ့တဲ့ video ကရှင်းလင်းပြတာမှုပို့ပြီးတော့ကောင်းပြီးတော့ဖုန်းနဲ့ရဲ့တဲ့ video ကကြတော့ရှင်းလင်းပြတာမှုတိတ်မကောင်းအဲ့လိုမျိုးလေးကျွန်တော်ခံစားရမယ်ပြီးဆိုလို့ရှိရင် editing ဘိုင်းမှာဆိုလို့ရှိရင်လည်း filter laptop နဲ့ edit တဲ့ software တွေကပို့ပြီးတော့စုံတယ်ပို့ပြီးတော့အဆင်ပြေပို့ပြီးတော့လောက်ရတာဘယ်လိုပြောမလဲအရင်ကောင်းတယ်ပေါ့ professional ဆန်ဆန်လုပ်လို့ရတယ်ဖုန်းနဲ့ဆိုလို့ရှိရင် professional ဆန်တဲ့ application တွေမရှိဘူးဒါပေမဲ့ဗီဒီယိုတင်လို့ရအောင်ထိလုပ်ပေးထားတဲ့အခက်တို့ VN တို့အဲ့လိုမျိုးအများကြီးနောက်တဲ့ application လည်းရှိသေးတယ်ပေါ့နော်ဒါပေမဲ့သူမှစုံလားဆိုတော့မစုံဘူးဘယ်လိုဒီဗီဒီယိုတွေကိုဖြည့်ဖြည့်ကတ်လို့ရတယ်ဘက်နောက်ကဘက်ဂရောင်းထပ်လို့ရတယ်အဲ cover photo ပါညာအတိရမလားအဲ့လိုမျိုးကလာတယ်ချိန်လို့ရတယ်ဆိုပြီးမက်လို့အတော့တော့မစုံဘူးအတော့တော့မစုံတော့ကိုကဒီဘယ်လိုပြောမလဲဆိုတော့အသေးစားဗီဒီယိုခွေတာတယောက်တော့လုပ်လို့ရတယ် professional ကိုဖြစ်လာပြီဆိုလို့ရှိရင်ဒါပါဆိုကိုကျွန်ရည်လာငားတာမျိုးလို့သိတယ်မလားအဲ့ကျွန်ရည်ကကိုကပိုက်ရိုက်ပေးရမှာမျိုးလူမြင်ကွင်းမှာကိုကရိုက်ပေးရမှာအနေထားမျိုးဆိုလို့ရှိရင်ဖုန်းကြီးနဲ့ရိုက်နေမှာဆိုလို့ရှိရင်အဲ့လိုမျိုးအဆင်ပြေတာမျိုးတွေဖြစ်မှာပေါ့ဗျာနော်အဲ့တော့ကိုကကင်မရာရှိတယ်ဆိုလို့ရှိရင်ကင်မရာနဲ့စနစ်ကကိုကကင်မရာနဲ့တခြားရိုက်ပေးလို့ရတယ်အဲ့လိုမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးကပရိုဖက်ရှင်နယ်တယောက်ဖြစ်လာတော့မယ်ဆိုလို့ရှိရင်ကိုကလိုအပ်လာအဲ့လိုမျိုးပေါ့အဲ့တော့ဖုန်းတစ်လုံးနဲ့လည်းဖလိုဘလော့ဂါလုပ်မယ်ဆိုလို့ရှိရင်အဆင်ပြေလားဆိုတော့ပြေပါတယ်ဒါပေမဲ့ကင်မရာတွေ laptop တွေရှိတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ပြေရအောင်အဲ့လိုပါဒါကြောင့်မလို့ Philips ကလို့ဖုန်းတစ်လုံးနဲ့ YouTuber လုပ်မယ်ဆိုလို့ရှိရင်အားမပေးပါဘူးပေါ့နော်ဘာလို့လဲဆိုတော့ကိုကဖုန်းတစ်လုံးနဲ့စရမယ်ဆိုလို့ရှိရင်တော့တိတ်ပြောရမယ်မကောင်းတဲ့ဟာတွေကိုကချပြရမှာဖြစ်တယ်ဘောနော်အဲ့တော့ကိုကအကောင်းဆုံးကချပြခြင်းနဲ့ဆိုလို့ရှိရင်တော့ပစ္စည်းမစုံတော့မှနိုင်တဲ့ဘက်ကကိုရှိသစ်တလောက်ကိုကမှ laptop တစ်လုံးလို့ lighting တွေစသဖြင့်အဲ့လိုမျိုးအရာတွေပြီးကိုကစုစုံထားရတယ်ဆိုလို့ရှိရင်တော့ကိုရိုက်တဲ့ချိန်မှာဆိုလို့ရှိရင်လူပို့ပြီးတော့စုံဝင်စားမယ်ကိုရဲ့ video ကိုပို့ပြီးတော့ကြည့်မယ်ပေါ့အဲ့လိုမျိုး select ကအမြင်ပါတယ်ဘာဖြစ်လို့လဲဆိုတော့ select ကိုရတယ်အဲ့လိုမျိုးစတာခဲ့တာဆိုလို့ပေါ့နော်အကြောင်းမို့လို့အခုချိန်မှာဆိုလို့ရှိရင်ပို့ဆိုတာပေါ့အဲ့လိုပဲလူငယ်ရဲကအဲ့လို contact creator တွေ contact creator တို့video creator တော့အရင်လုပ်ချင်ကြတယ် YouTube တော့အရင်လုပ်ချင်ကြတယ်နောက်ဆုံးပြကလေးတွေတောင်မှပဲအဲ့လိုတည်ရမှာ game stream မှာလုပ်ချင်ကြတယ်ဆိုတော့
အခုချိန်မှာပုံပြီးရတာဒါတွေကဖြစ်စားလာတာဖြစ်တဲ့အကြောင်းမလို့လုပ်မယ်ဆိုလို့ရှိရင်ကိုယ်မှာပစ္စည်းစစောလေးရှိတာကပုံပြီးတော့ကောင်းပါပါတယ်ဘောနော်ဒါကကျွန်တော်တို့ဖိလက်ဒီအခြေခံသမားတွေဖိလက်ကဒီလိုလုပ်ပြလိုက်တာဖြစ်ပါတယ်โอเคနောက်ထပ်ဒီလိုမျိုးအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆောက်ရင်စားတယ်ဆိုလို့ရှိရင်ဖိလက်ကိုဒီကောလမလာမိထားလို့ရပါတယ်ဒီဒီဗီဒီယိုလေးကိုကြည့်နေတဲ့ကိုပြအကျိုးရှိတယ်ဆိုလို့ရှိရင် like and share လုပ်ပေးတော့ပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆောင်ချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုဆုံးဖြတ်ပေးလို့ကြောင့်လို့အားလုံးကိုကျေးဇူးတင်ပါတယ်